ဒီဗီဒီယိုမှာလူတစ်ယောက်ရဲ့ခန္ဓာကိုယ်ကျန်းမာပျော်ရွှင်စေဖို့ရန်အတွက်အမှန်တကယ်စားသုံးပေးသောအစားအစာများအကြောင်းကိုတင်ဆက်ပြောပြပေးသွားမှာဖြစ်ပါတယ်။လူတစ်ယောက်ရဲ့ခန္ဓာကိုယ်ကျန်းမာပျော်ရွှင်စေဖို့ရန်အတွက်အမှန်တကယ်စားသုံးပေးသောအစားအစာများကတော့နံပါတ်1ချောကလက်ဖြစ်ပါတယ်။နံပါတ်2ဂျုံနဲ့ပြုလုပ်ထားသောအစားအစာများဖြစ်ပါတယ်။နံပါတ်3ကစွန်းဥဖြစ်ပါတယ်။နံပါတ်4ဆော်လမွန်ငါဖြစ်ပါတယ်။နံပါတ်5ဘယ်ရီသည်ဖြစ်ပါတယ်။နံပါတ်6ငပြောသည်ဖြစ်ပါတယ်။နံပါတ်9လိန်ငေါ်သည်ဖြစ်ပါတယ်။နံပါတ်8နှံစားပင်သို့မဟုတ်ကောက်နှံပင်ဖြစ်ပါတယ်။အခုကျွန်တော်ဖော်ပြပေးသွားခဲ့တဲ့အစားအစာအမျိုးအစား10မျိုးကတော့လူတစ်ယောက်ရဲ့ခန္ဓာကိုယ်ကျန်းမာပျော်ရွှင်စေနိုင်ဖို့ရန်အတွက်အမှန်တကယ်စားသုံးပေးသောအစားအစာများရဲ့အချက်လက်တချို့ကိုကိုယ်တိုင်လေ့လာတွေ့ရှိထားရသမျှလူကြီးမင်းများအားလုံးကိုတဆင့်ပြန်လည်ဝေမျှပြီးပြောပြပေးသွားခဲ့ခြင်းဖြစ်ပါတယ်။ဒီဗီဒီယိုကိုအစကနေပြီးဆုံးသည့်အထိကြည့်ရှုသွားခဲ့ကြတဲ့လူကြီးမင်းများကလည်းအခုပေါ်ပြပေးသွားခဲ့တဲ့အကြောင်းအရာတွေကိုကောင်းမွန်စွာနားလည်ပြီးတော့သဘောပေါက်ကြလိမ့်မယ်လို့ယုံကြည်ပါတယ်။ဒီဗီဒီယိုကတော့ဒီလောက်ပါပဲ။ဒီဗီဒီယိုကိုဒီနေရာမှာပဲရပ်နာပါမယ်။နောက်ထပ်လာမယ့်ဗီဒီယိုတွေမှာကျွန်တော်တို့အားလုံးပြန်လည်ဆုံတွေ့ကြရအောင်ပါ။လူကြီးမင်းများအားလုံးကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ။